အပေးတာငယ်နေလို့နော်ခုမှကိုနှစ်ပဲရှိတယ်နမို့ဆိုတာ ပေးစားလိုက်ယူတယ်စောင့်နေမယ်စောင့်နေမယ်ဟိုယောက်ျားကလည်းနည်းအိုသွားရင် ချမ်းရဲ့ပတ်ဆက်တင်တော့ အေးရတယ်လေရွှေလာဝယ်စတိုင်နဲ့မလိုက်နဲ့အပြည့်អွန်လာတာမျက်မှန်ရယ်နာယူလည်းတစ်ချက်ပြလာနာယူအနေထားရွှေဆိုင်တော်မှာတော့မအေးဖြစ်သူကကြော်သွားမတွေ့ဘူးသမီးဖြစ်သူကဟိုမားတဲ့ရွှေချမ်းတဲ့ပန်းပွင့်နေလဲဆိုတော့ကလေးရစအကုန်ပြီးဟုတ်လားနန်းဝင်တော့ချစ်လို့ပဆိုင်လားပဆိုင်夜的那么水清。